chapter မှာတော့ကျွန်တော်တို့ simulation တွေကိုမလေ့လာခင်မှာဒီအခန်းမှာကျွန်တော်တို့ simulation လုပ်တဲ့ပုံစံရဲ့အခြေခံဖြစ်တဲ့ကျွန်တော်တို့ simple two dimensional robot simulator အကြောင်းကိုနည်းနည်းပြောပြပါမယ်เนาะဒီကောင်နဲ့ဆိုရင်ကျွန်တော်တို့က controller တွေရေးရတဲ့သဘောကိုမြင်နိုင်မှာဖြစ်ပါတယ်အဲ့အတွက်ကြောင့်ကျွန်တော်တို့ install လုပ်ရမယ့် package ကတော့ STDR simulator ဆိုတဲ့ package ပါပဲ sudo apt-get install ROS kinetic STDR simulator ဆိုတဲ့ကောင်ပါပဲเนาะ simulator ဆိုဒီ package ကို install လုပ်အောင်မှာဖြစ်ပါတယ်အခုကျွန်တော်စီမှာတော့ package ကို install လုပ်ပြီးပါပြီ STDR ဆိုတာက simple two dimensional robot simulator ဖြစ်ပါတယ်เนาะကျွန်တော်တို့ဒီ simulator လေးကို run ဖို့အတွက်စကြည့်အောင် ROS launch STDR launcher package တွေက STDR launcher package တွေက server web map ဆိုတဲ့ launch လေးကိုကျွန်တော်တို့ launch ပြီးတော့ကျွန်တော်တို့ simulation တွေဘယ်လိုလုပ်လဲ program တွေဘယ်လိုရေးလဲဆိုတာကိုကျွန်တော်တို့လေ့လာကြည့်အောင်ပါအခု launch လိုက်လို့ရှိရင်ဒါဆိုရင် 2D simulator လေးတစ်ခုထွက်လာပါတယ် 2D simulator လေးဒါဆိုရင်မြေပုံဖြစ်ပြီးတော့ဒီအမဲရောင်လေးတွေအတားစီဖြစ်ပါတယ်ဟောဒီစက်ဝိုင်းလေးကတော့ဒါကျွန်တော်တို့ရဲ့ robot ဖြစ်ပါတယ်နောက် robot ဖြစ်ပြီးဒီမှာအနီရောင်လေးတွေကတော့ကျွန်တော်တို့ lighter ကနေ robot ကနေ laser ဖတ်ထားတဲ့ဟာတွေဖြစ်ပါတယ် laser ray တွေကကျွန်တော်တို့အတားစီကို maximum အတားစီကိုထိပြီး reflect ဖြစ်လာတဲ့အချိန်မှာရလာတဲ့ data တွေဖြစ်ပါတယ်ဒီအစိမ်းရောင်လေးတွေကတော့ဒါ sonar လေးတွေရဲ့အတန်လှိုင်းတွေကဒီပတ်ဝန်းကျင်ကို environment ထဲကအတားစီကိုထိပြီးမှပြန်ရောက်လာတဲ့ဟာမျိုးဖြစ်ပါတယ်အဲ့ဒီအတွက်ကြောင့်ကျွန်တော်တို့ကဒီ simulator ကိုကျွန်တော်တို့လေ့လာကြည့်မယ်ဆိုလို့ရှိရင်အခုချိန်မှာtopic ကိုကျွန်တော်တို့လေ့လာကြည့်အောင် ROS topic list ကိုကြည့်လိုက်ရင် topic တွေအများကြီးရှိပါတယ်เนาะဒီ topic တွေထဲမှာဒီမှာ laser ဆိုတဲ့ကောင်တွေ့ရပြီ laser တစ်ခုရှိတယ်ပြီးတဲ့အခါကျတော့နောက်တစ်ခုကကျွန်တော်တို့သိရမှာဒါ sonar sonar စီရရတဲ့ sensor တန်ဖိုးတွေကိုဒီမှာဖတ်ရမှာဖြစ်ပါတယ် laser ကတော့ဟောဒီမှာပေါ့เนาะဒီမှာ robot 0ဆိုတဲ့ command velocity လေးတော့ရှိတယ်အဲ့ကောင်လေးကိုကျွန်တော်တို့လေ့လာကြည့်အောင် ROS topic info robot 0ရဲ့ CMD file ကိုကျွန်တော်တို့လေ့လာကြည့် publish လုပ်တဲ့ကောင်ကတော့မရှိပါဘူးเนาะ subscribe လုပ်တဲ့ကောင် robot manager ကျွန်တော်တို့ရဲ့ simulation လုပ်မဲ့ကောင်က subscribe လုပ်နေပါတယ် message type ကတော့ geometry message twist ဖြစ်ပါတယ်အဲ့တော့ geometry message twist ကိုလေ့လာကြည့်အောင် ROS message show geometry message twist ပေါ့နော်အဲ့တော့ဒီမှာ ROS messageဒီ ROS message ကိုလေ့လာကြည့်လို့ရှိရင် geometry message ဖြစ်ပြီးတော့ linear နဲ့ angular ကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်အဲ့တော့ linear နဲ့ angular ဆိုတော့သူက6 dimension ကျွန်တော်တို့ဖြည့်လို့ရတာပေါ့နော်တကယ်တော့6 dimension ဆိုတဲ့အခါကျတော့တကယ်6 dimension လုံးအသုံးပြုမယ်robot တွေrobot arm တွေ NFR တွေကိုကောင်းကောင်းဖော်ပြလို့ရပါတယ်ဒါပေမဲ့ကျွန်တော်တို့ကဒီမှာ 2D mobile robot ပဲဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကဒီနှစ်ခုကိုမလိုဒီအားလုံးမလိုပါဘူးကျွန်တော်တို့လိုတာကနော် forward သွားဖို့အတွက်ကျွန်တော်တို့linear x လို့မယ်ပြီးတော့ဘယ်ကွေ့ညာကွေ့လှည့်ဖို့အတွက်ဆိုရင်သူက float ဒီ z လို့မယ်ဒီနှစ်ခုရရင်ကျွန်တော်တို့အသုံးပြုလို့ရပါပြီเนาะဒီမှာကျွန်တော်တို့သိထားဖို့က ROS မှာသုံးတဲ့เนาะstandard unit ကတော့ MKS ဖြစ်ပါတယ် MKS ဆိုတာကမီတာရဲ့ကီလိုဂရမ်ရဲ့စက္ကန့်ဖြစ်ပါတယ်เนาะအခါကျတော့ကျွန်တော်တို့ ROS topic ကိုကျွန်တော်တို့နည်းနည်း publish လုပ်ကြည့်အောင် ROS topic ကိုဒီဘယ်ကောင်ကို publish လုပ်မလဲဆိုတော့ဒီကောင်ကိုကျွန်တော် publish လုပ်ချင်တယ်အဲ့တော့ ROS ROS topic publish လုပ်မယ်ဘယ် topic ကိုလုပ်မလဲကျွန်တော်တစ်စက္ကန့်မှာနှစ်ကြိမ်နှုန်းနဲ့เนาะ rate ကို2ထားပြီးတော့ကျွန်တော်publish လုပ်မယ်publish လုပ်မလဲဆိုတော့ robot 0ရဲ့ command velocity ပါအဲ့တော့ geometry message twist ကပေါ်လာလိမ့်မယ် တက်ကြီးတာရဲလဲပါပြီးနောက်တစ်ခါ tab key နှိပ်ရင်0တွေနဲ့ assign လုပ်ထားတဲ့ကောင်ပေါ်လာပါလိမ့်မယ်အဲ့တော့ကျွန်တော်အခု x ကို 0.5 ထားမယ် 0.5 meter per second velocity နဲ့ကျွန်တော်တစ်စက္ကန့်မှာနှစ်ခါစီခုန်ပြီးတော့ကျွန်တော် control C မနှိပ်မချင်းrobot ကိုမောင်းလိုက်ပါမယ်ဒါဆိုရင် robot ကသွားနေပြီဖြစ်ပါတယ်ဒါပေမဲ့ environment ထဲမှာအတားအဆီးတစ်ခုနဲ့တွေ့ရင်သူရပ်သွားပါလိမ့်မယ်
နော်ဒါဆိုရင်သူရက်သွားပြီအတားစီတစ်ခုတွေ့လို့ပါအဲ့လိုရက်သွားပြီဆိုရင်ကျွန်တော်တို့ velocity command တွေပြီးတာမို့လို့တကယ်တော့ရက်ပြီဆိုရင်တကယ် actual robot မှာ simulation မှာနော် xyz ကိုကျွန်တော်တို့ပေးချင်တဲ့တန်ဖိုးတွေကို0ပြန်ပေးလိုက်တင်ပါတယ်0ပြန်ပေးလိုက်တယ်ဆိုရင်ရက်သွားမှာပါအဲ့တော့ကျွန်တော်တို့ဒီတစ်ခေါက်တော့ကျွန်တော်တို့ angular ကိုကစားကြည့်အောင် angular ကစားမယ်ဆိုတက်ကြီးပဲပြန်နှိပ်လိုက်ပြီးတော့ဒီတစ်ခါ 0.1 radian နော်လှည့်ခိုင်းလိုက်မယ်0.1 radian per second လှည့်ခိုင်းလိုက်မှာเนาะသူက angular velocity ဖြစ်တယ်ဆိုတော့0.1 radian per second လှည့်မယ်ဒါရွေးကျွန်တော်တစ်စက္ကန့်မှာ2ခါစီခုန်ခိုင်းမှာပေါ့เนาะအဲ့တော့ကျွန်တော်အဲ့ဒါဆိုရင်နှိပ်လိုက်လို့ရှိရင်ဒါဆိုရင်သူကလဲနေပြီဖြစ်ပါတယ်เนาะcontrol C နဲ့ရက်လိုက်မယ်ပြီးလို့ရှိရင်ကျွန်တော်0ပြန်ထည့်ပေးလိုက်မယ်နော်ဒါဆိုရင် robot ကရက်သွားမှာဖြစ်ပါတယ်ဟောဒီမှာ 0.1 ထည့်လိုက်လို့ရှိရင်သူကဘာဖြစ်လို့ဘယ်ဘက်ကိုလဲသွားတာလဲဆိုတော့ z axis အတိုင်း right hand rule အရာသူကနိုင်လက်တံပြောင်းပြန်လှည့်တဲ့ပုံစံလဲသွားတာဖြစ်ပါတယ် minus တန်ဖိုးသာထည့်လိုက်မယ်ဆိုရင်ညာဘက်ကိုလဲသွားတာဖြစ်ပါတယ် z axis မှာ right hand rule နဲ့ထောင်ကြည့်လိုက်ရင်သိပါတယ်အဲ့တော့z axis နဲ့0.1 radian per second ဆိုတော့15စက္ကန့်ဆိုရင်1.5 radian per second လောက်ကြာမယ်ဒါဆိုရင်90 degree လောက်လဲခိုင်းလိုက်တဲ့သဘော